ပြီးရင်ဒီဥစ္စာကြီးရတယ်ပေါင်းတစ်ထောင်ဘုံလောက်ကြတာတော့မှလုံးဝလုံးဝမหนีတဲ့နေရာကြီးပေါ့နော်တာခုံပျော်ပါပြီးတော့အဲလုံးဝပျော်ပါခဲ့တဲ့ဒီနေရာမင်္ဂလာပါဒီတစ်ခေါက်ကတော့ဒါကျွန်တော်ခြေဗီဒီယိုမှာပေါ့နော်အကြောင်းဟုတ်က fighter လာလို့ fighter လာလို့ပြေးရတယ်ဆိုတဲ့နေရာလေးမှာရက်သွားပါလေနော်အဲအဲ့ဒါပြီးတော့ကျွန်တော်ဒါ395ကိုဆက်သွားအောင်395ကလေအဲ396ထက်ပူဆိုးတယ်ဗျပူဆိုးတယ်ဆိုတာဒီ outer line တွေဘာတွေကဆိုဘာမှကြံတော့ဟာအဲ့လိုကြီးကိုကြိတ်ပြစ်တာဟိုလုံးဝအဆောက်အဦတွေဘာတွေဆိုတော့ပြောမနေနဲ့ဟာဟာလာဟင်းလင်းကိုဖြစ်ထွက်သွားအဲသူတို့တွေပြောသလိုပေါ့လေဗာလေအဲဒီနေရာကိုပြန်ယူမယ်ဘယ်နှလအတွင်းပြန်ယူမယ်တို့ဟာညာကိုပြောတာရှိရဗျဒါမဲ့အဲ့နေရာမှာမလုံးမဝင်ပြီးအဲတက်ဆွဲလို့တော့မရတဲ့အနေအထားမျိုးကြီးဖြစ်သွားအဲရုံးဖွဲ့တွေအဲ့လိုကိုကြိတ်ပြစ်တာအဆောင်ဦးတွေအကုန်ယိုရင်းပြက်စီးအဲအဲ့လိုမျိုးကြီးပါဖြစ်သွားပါတော့အဲ့395ထဲမှာကျွန်တော်အဓိကသွားပြေးခဲ့တဲ့နေရာတစ်ခုရှိတယ်အခုနအဆောင်ဦးတွေကထားလိုက်ပါတော့အဲ့ဒါတွေကအလုံးတီးပြီးသားအဆပြီးတော့တက်ကြီးကိုဝင်လာပါပြီဆိုနေရာလုံးဝဘာမှမကြံဘူးအဲ့ထဲမှာကျွန်တော်ဒါဗီဒီယိုထဲကြံပြမယ်ပါတော့အဓိကနေရာကြီးတစ်ခုရှိတယ်ဒါပဲနားလေကိုအာ395အဲဒါကျွန်တော်သွားဖို့အဲအဲ့တဲကိုရောက်နေပြီ395လေးကိုရောက်နေပြီပေါ့နော်ရောက်နေအဲ့မှာဒါကျွန်တော်အဲ့လှိုင်ကူကြီးတစ်ခုရှိတာပေါ့နော်လှိုင်ကူကြီးအဲလောကတကယ်အမှန်ကန်လှုပ်ထားတဲ့ဘန်ကာပုံစံရှေ့အဲ့တဲကိုဝင်ပြီးတော့ဒါကျွန်တော်သွားပြီးတော့လိလာမယ်ပေါ့အေးခဏတော့ဈေးကောင်းလေးတစ်ခုယူရဲရိုးရဲနဲ့လာဒါ UAE ဖြစ်မှာပေါ့နော်ဆင်းဆောင်တယ်ရှုံးမြက်ဆင်းမဲလက်မြက်တဲ့ဒီကောင်ကြီးကဒီသားတော့တော့တော့ဟုတ်ရောင်းလို့ရတယ်ဒါရောင်းသားလို့ရရောင်းသားလို့ရတယ်ဘယ်ကတယ်ဘယ်ကဆိုဘာမှမလုပ်ရတယ်ရောင်းသားလို့ရဒီတော့ကိုယ်ကတော့မလုပ်တော့ဘူးဘာလို့လဲအဲ့လိုစီးစနစ်ကြအောင်ကိုယ်ကတကယ်အောင်ထားတာထားပြီးတော့မှထပ်ပြေးလားထပ်ပြေးတော့မှထပ်ပြေးလားအဲ့အဲ့မှာထုတ်ပေးရပါဘောနော်ဟုတ်အဲတမလို့နေဒီပါလေဆိုပြီးတော့ထုတ်ရရှိဒါကလန်နာပါမယ်ဟိုတမလို့အစင်လာပါပြည်ညာပြရပါအဲ့ထဲမှာရေးကြည့်တဲ့ဟာလေးရှိတယ်အဲ့ပါလေဆိုတော့အဲဒီမှာသင်္ကေတနံပါတ်၄ area code ၄ဒါဘယ်မျိုးပဲရွာဘောနော်အဲ့မှာဒီမှာတိုင်းစစ်ဌာနချုပ်လေးဟာပါတယ်အဲ့ဒီမှာကကကြီးဆိုရင်ဖုန်းကကြီးကိုဆက်လို့ရမှာဖုန်းနေပြီးတော့ဆက်လို့ရမှာဖုန်းစိတ်ယုံနေစိတ်ယုံနေဒီမှာတမထဏာကျုပ်ကိုစားကားဘလောက်နေအဲအဲ့ဒါတွေကိုဆက်လို့ရတယ်ဖုန်းရှိတယ်အဲဥစ္စာတွေယူပြီးတော့စိတ်တဲ့စစ်စင်လုပ်လို့ရတာအများကြီးရှိတယ်ဗောနော်အဲ့တော့ဒီတက်တွေကိုတင်ပြီးတဲ့ခါကြရင်ယုံနေပါပဲဖြစ်ဖြစ်ပုံကင်းနေပါပဲဖြစ်ဖြစ်ဒီကနေပြီးတော့ရနိုင်များခါတွေကိုကို့အတွက်အသုံးပြုလို့ရအောင်ယူခဲ့လို့ရတယ်ဗောနော်အဲ့ဒါတွေကိုရပြီးတော့ပြန်ပြီးတော့အသုံးချလို့ရတယ်ဗောနော်ဒါလေးပြောချင်တာကျွန်တော်ပြောချင်တာအဲ့ဒါဗောနော်အဲ့ဒါစားရစားတဲ့နေရာရန်ရေးကြည့်တာဗောနော်ဒါအခုကျွန်တော်ပြတဲ့ဟာဆိုရင်ဒါအဲဘယ်လိုပြောမလဲဒီစာအုပ်ဒါသူနှစ်စင်ထုတ်ပေးတဲ့စာအုပ်ပေါ့နော်အဲတက်မွေးနေ့တွေဘာတွေမှာအဲ့လိုမျိုးဒါတက်သမိုင်းဘာညာအနေနဲ့သူတို့ထုတ်တဲ့ဟာပေါ့နော်အဲအဲ့လိုထုတ်တဲ့စာအုပ်မှာပါတဲ့နံပါတ်၄အဲ့နံပါတ်၄ဒါတကယ်တမ်းပြောရင်အဲဥစ္စာဟိုအရန်ရေးကြည့်သူတို့အတွက်အရန်ရေးကြည့်တဲ့အထဲမှာတော့မပါဘူးဗျာဒါပေမဲ့ကျွန်တော်တို့ရလိုက်ပြီဆိုရင်တော့အရန်အဖူးတန်တယ်ဆိုတော့ပြောပြအဲဒီအခုကျွန်တော်ပြထားတဲ့ဟာလေးဆိုရင်အဲ့ထဲမှာပါတဲ့ဒါတိုင်းစစ်ဌာနချုပ်တွေတမဌာနချုပ်တွေရဲ့ဒါကျိုးဖုန်းနေပေါ့နော်အိုက်ဖုန်းနေကိုဆက်ပြီးတော့ကျွန်တော်စိတ်တဲ့စစ်စင်လုပ်လို့ရစိတ်တဲ့စစ်စင်ဆိုတာလေဟိုကျွန်တော်တို့ဒီစိတ်တဲ့စစ်စင်လုပ်တဲ့အဖွဲတွေမရဲလို့မဟုတ်ဘူးဒီလိုဟာမျိုးဆိုရင်ကျွန်တော်တော်လန်ပြည်သူတွေကအစအကုန်လုံးကဒီကောင်နေစီကိုဖုံးဆက်ပြီးစိတ်ထုတ်ကပေးနေလို့ရအဲ့ကြအဲ့ခုနကျွန်တော်ပြထားပါတယ်ဆိုတော့ဒီဆောက်ရက်ထဲမှာပါတဲ့ဖုန်းနံပါတ်တွေကကျွန်တော်အဖွဲတွေကအခုချိန်လမ်းဆက်မယ်ဆိုရင်ဒီကောင်နေတော်တော်ဗျာများနေတဲ့အချိန်ဘာလို့ဆိုစီရေးအရာကြည့်မယ်ဆိုရင်တနိုင်ငံလုံးအတိုင်းအတာနဲ့ဒီကောင်နေတောက်လျှောက်ဒုက္ခရောက်ပြီးတော့နေရာတိုင်းမှာတိုက်ပွဲဖြစ်စဉ်တွေနဲ့တိုင်ပတ်နေတဲ့အချိန်စီဦးစီးဆိုတဲ့ဒါဒီဌာနလိုမျိုးဟာမျိုးကဒီလိုနှစ်ဒီလိုအချိန်ဒီလိုကာလမျိုးမှာသူကဘလို့မှအနာမရတိုင်ပတ်နေနေ့စဉ်ဖုန်းလေးလားတကွန်ကွန်လားမင်းပါပြတဲ့ဟိုကဆေးလိုက်ဒီကထောင်းလိုက်အဲ့လိုဟာမျိုးဖြစ်လိုက်ပါတော့အဲ့လိုမျိုးဟာတွေကိုသွားပြီးကျွန်တော်ကဖုန်းဆက်ပြီးတော့သတင်းအမှားတွေပေးလို့ရတယ်အဲပြီးရင်ခုနလိုဖုန်းဆက်ပြီးတော့စိတ်နှောက်ရှက်ဖြစ်အောင်ပြောလို့ရတယ်အပြင်ခုနလိုပေါ့နော်ဟိုတောက်ကရောက်အောင်ပေါ့နော်အဲ့လိုမျိုးတော်တော်ပြီးတော့နှောက်ရက်နေလို့ရတယ်ပြီးရင်သူတို့တွေရဲ့ဖုန်းနေဆက်ပြီးတော့ဝင်မလာအောင်ပေါ့နော်
ไอ้ลุงมีตัวตัวเบี้ยจะน้องฟงนี่เสียเบี้ยน้องเชี่ยนี่รู้ยากคุณจะน้องเบี้ยได้หาเลยส่วนใหญ่ตัวรู้ตัวดอกมาเยี่ยมยี่จีได้หาอยู่มาหูแต่แม้จะน้องยากไรบีส่วนน้องจะน้องด้วยเป็นยามาเป็นรู้ต้องทำเลยส่วนใหญ่หาว่าตีชาติไม่ส่วนแต่เกี่ยวกูตัวรู้กูได้แค่รู้ยากเลยพูดเนี่ยเชื่อเลยดิพี่ลาสีเลยวะเนาะครับเพราะว่าเป็นยี่เดียวที่รู้เชิดว่าเนาะเอ้อะไรอะไรดีไอดีไอนี่ไม่ใช่ทำไมครับไม่ป่ะนะไม่ตัดหาไม่ตัดอ๋อเจ้าหนี้มาตัดหาตัดหาวีดอดปูมาอย่างเอ๊ะอะไรอะไรแต่จันทร์รู้ไล่ไล่ปีอะไรใช่ไหมป่าได้ยินดีตัวดีหายอยู่ตีเนี่ยใช่ไหมไอ้เท่ามาลงว่าเอาไว้แข่งจ้าไอ้หายยาดีเกลงว่าใครไหมอ่ะเทเรมาไอ้โหลยีสนิดมีสนิดลีวินลีเรสนิดทําอยู่เนี่ยซะอกงบาเลยพี่อ่ะค้านนี่บาเลยอุชุมุเนียริบาเลยลงว่าหล่ายกองอยู่อไคมาสอดทาพี่แล้วอิงนี่ไกนะบ่เนาะอะปอมาဆိုแล้วตลอดเลกูอภิญจีเนี่ยซะปอกพี่แล้วบ่เนาะตลอดเลกูค้านนายยีชื่อเนี่ยอณีทาမျိုးพี่อ่ะตรุพันธีทาล่ะเปียตองนี้เดมาพอกพี่แล้วบ่เนาะไอ้เรากูด่าคอปราจองด่าตลอดเลตะฝွေดิก็วนพี่แล้วเพียงในเฉยมาไอ้แท้มาตรุกองๆก้าขုတ်พี่แล้วออมเวคันทาติอ่ะบ่เนาะไอ้วิดีโอเลโหเปลี่ยนๆเนี่ยกูอ่ะตรุก็ไปจีบเอ๋อตาเรียบอะไรหัวเอ็กโกนี่ดีวันนี้ด้วยไลน์ตัวใครมาอีกจ้าเนาะตัวแกเซ็กซี่เนาะพี่จะได้ดูยังเนาะอยู่บนยาอีสี่น้องว่ามีแน่ได้ไหมที่แกใครมาอีกให้เราดูยังมาบ่ด่าดีดีคือทั่วละเปลี่ยนทั่วละแล้วเนาะไอ้ที่อันนี้เปลี่ยนทั่วละทั่วละใช่ไหมไอ้มาป่าวเองพี่รอได้แค่แค่ไปเบี่ยงได้แค่แค่ได้เบี่ยงบ่เนาะเอาไว้ขันในที่มาแล้วป่าได้ยี่เลี้ยได้เช่นเปลี่ยนเลยบ่เนาะจนเราได้จนเราตีหลับเปลี่ยนท่าไอ้มาปุ่งใส่ยี่ลูกท่าได้ห่าวเนาะด่าเจ้ากูยี่ตองยี่ผ่าวพี่รอผ่าวท่าได้ปุ่งใส่ยี่บ่เนาะဒီထဲမှာဆိုရင်တရင်တရင်နေလို့မရဘူးဆိုရင်ဒါတော်တော်များများကိုနေလို့ရတဲ့အနေထားเนาะအဲ့လိုနေထားနေတော့တော့ပေးမှုကြီးပြည်တာပုံစံမျိုးထားတာဒီထဲမှာဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပုံစံမျိုးဆောက်လုပ်ထားတဲ့နေရာကြီးဒါဒီဟာတရင်တိုင်းမှာမရှိဘူးပေါ့နော်ဒါတကယ်ကိုအခိုင်အမာကြီးအထဲထဲမှာဒါရေရေတူလောင်တဲ့စနစ်တွေရှိတယ်ဒီလိုလေတဲ့စနစ်တွေရှိတယ်ပြီးတော့အခန်းပုံစံတွေပါဖွဲ့ထားတာတွေရှိတယ်ပြီးရင်အုပ်ချုပ်မှုနေရာတွေရှိတယ်เนาะအဲ့တော့တော်တော်လေးကိုစနစ်ကြောင်လုပ်ထားတယ်ပြီးရင်ထဲထဲမှာဒါမီးရရှိအောင်အစားတကယ်ပြုလုပ်ထားတဲ့နေရာမျိုးဖြစ်တယ်ပြန်ဒီဥစ္စာကြီးရတယ်ပေါင်းတစ်ထောင်ဘုံလောက်ကြာတာတော့မှလုံးဝလုံးဝမနေတဲ့နေရာကြီးပေါ့နော်အဲသူတို့အနေနဲ့ဒီတက်ကြီးကိုတိုက်ခံရပြီဆိုတဲ့အချိန်မှာဒီထဲမှာဝင်ပြီးတော့ဒါသူတို့တွေပုံအောင်တာမျိုးတွေလုပ်ခဲ့တယ်လို့ပေါ့နော်ဒါပေမဲ့ဒါကြီးရှိနေတာတော့မှပဲဒီတရင်ကြီးရပေါ့နော်ဒါကြောင့်ခဏကြာရိုက်ရအောင်ပေါ့နော်ကုသိုလ်ပဆက်ကြီးကြာရှုံးသွားတယ်ဆိုတာသူတို့တွေရဲ့စိတ်ဓာတ်တွေဘလောက်တောင်ယိုရင်းပျက်စီးနေပြီလဲဆိုတာကိုဒါသိတာစီတယ်ပေါ့နော်အဓိကတော့ကျွန်တော်တပ်ဖွဲ့တွေရဲ့ဒါဆွမ်ကားအကြောင်းလို့ပေါ့နော်ဒီထဲမှာစင်ဒါအခုနကဒါကြောင့်ညီလေးတယောက်ပြောပြရပါတော့။ဒါကြောင့်ညီတို့လာကြည့်။ပါလေ။ကခုပျော်ပါပြီ။အဲတော့ပျော်ပါခဲ့တဲ့ဒီနေရာကြီးဒါကျွန်တော်ဒီ
ကွာဘလို့ဒီရင်းတို့ကြတခွဲသုံးအင်းအင်းခွဲသုံးအပိုင်းလဲအခွဲသုံးအပိုင်းလဲခွဲသုံးအပိုင်းဆိုတော့အခုချိန်ဒီဒီခွဲသုံးကရှိတယ်ပို့အရင်တော့အဲ့လိုနေတယ်ပေါ့အင်းအင်းအင်းအဲ့တော့တကယ်ကိုနော်ဒါကြီးရပါကြီးခွဲသုံးသိမ်းနေတာဒီကိုသိမ်းတာဟုတ်လားတကယ်ဒီစားတယ်တကယ်ဒီစားဒီအဲ့တော့ကခုံပြောပါနေရလဲတွေ့တယ်ဒါဒါဒီလေးတွေဖြစ်ပါတယ်အောင်ပဲခံတာပေါ့နော်တကယ်ကိုတကယ်မထင်ထားဘူးပေါ့နော်ဒီလိုမျိုးဟာကြီးရှိလိမ့်မယ်လို့မထင်ထားဘူးအဲရှိနေတာတောင်မှပဲကြာပါလားဖြစ်တဲ့အတွက်ပိုးတော့မထင်ထားဘူးပေါ့နော်အဲ့တော့စစ်တပ်ကတော်တော်လေးကိုဂျုံလုံးကြနေပြီပြောရပြီးတော့သူကဒီကပေါင်900ပေါင်ထောင်ကျင်းတောင်ဘာမှမပြောဘူးဒီကသူကအကြီးပဲဘာလို့ဒီအပေါ်ကအပင်အကြီးတောင်ပေါက်ပြီးနေပြီအဲ့ဒီပေါ်မှာအပင်ပေါက်ဆိုတော့သူဓာတ်ကြီးဆောင်းလိုက်တာလူသူလူဘယ်နည်းအောင်ရင်းလိုက်ကြမှာမသိဘူးအဲ့တော့ကျေးဇူးတင်ပါတယ်ဆုံးဝဒါတကယ်ကိုခိုင်မာကြီးပေါ့နော်ဒါကျွန်တော်အဖွဲ့တွေကအဲအဲဟာတကယ်ကိုဘလို့တော့ရောက်အောင်စွမ်းဆောင်နိုင်ခဲ့လဲဆိုတာတကယ်စဉ်းစားလို့မရစစ်တပ်မှာအဲ့လိုမျိုးပုံစံမျိုးထားထားပါတယ်ဆိုတော့တက်တည်းရလက်ချိုးရည်လို့ရတယ်မရှိဘူးအဲတော်တော်များများကဒါဒီစစ်သားမိသားစုတွေအဲမိခိုသူသားသမီးတွေရှောင်ဖို့တိမ်ဖို့ဆိုပြီးတော့ပြုတ်လို့ပြီးတဲ့နေရာတွေတော့ရှိတယ်ဘန်ကာတွေရှိတယ်ပေါ့နော်ဒါပေမဲ့ဒီလောက်ကြီးထိခိုင်ခိုင်မာမာကြီးနဲ့အဲဒီလေဝင်လေထက်စနစ်တွေရောမီးစနစ်တွေရောအဲပြီးရင်အဲအဲ့လိုမျိုးပုံစံမျိုးလှုပ်ထားတဲ့နေရာမျိုးတွေကမရှိဘူးဗျာအမရှိဘူးအဲအဲ့လိုဟာမျိုးကိုရှိရသားနဲ့ပေါ့နော်ကျွန်တော်တို့ဖွဲ့တွေကလုံးဝတိုက်ခိုက်သိမ်းပိုက်နိုင်နေတယ်ဆိုတော့အားရစရာကောင်းတယ်ပြီးအဲ့တက်ကတော်တော်ချီနေဆိုတော့တော်တော်ချီနေဆိုတော့အုတ်တိုင်းတွေပါမရှိတော့ဘာမှမရှိတော့အကျော်စစ်ကြည့်လိုက်ပါနော်ပျော်နေတာကျော်ဆိုသွားရလို့ကျောင်းလာတာအဲ့လိုလာတာနော်လောကဖြစ်ပါတယ်လောကကိုယ်အဖွဲ့တွေနဲ့အာအဲ့လိုအဲ့လိုပြေဆုံးအာအဲ့လိုလာတာပေါ်တင်ကြီးလာတာဘာတကောင်တွေပြောခိုးကြောင်ခိုးရတခါမသွားဘူးကျွန်တော်စီအဖွဲ့တွေအဲ့လိုကြောင်နေကြီးချာသူတို့စီကားကောင်တွေပဲတကောင်မှမတွေ့ခဲ့တာဗောနော်ใหญ่ไปขึ้นแล้วไปปูนะครับมาปูกวนว่ะเนี่ยดาสายการน้ํามาไปปูนะครับยาๆๆพี่ถ้ามันไม่ดีก็ไม่ดีเอานอนแกนี่ครับคุยเพียงตรงว่าเราเป็นไงดาดูพี่โดว่าล่ะว่าเฮ้ยครับเนี่ยครับดาเราไอ้กูเนี่ยนี่เปลี่ยนพี่แล้วเปลี่ยนถั่วลาไปป่ะเนาะไอ้ลำเบ้ตะช่อมานะเจ้าปะละได้มั้ยอ่าไอ้มาจิไอ้มาจิอะล่ะไอ้ดะไอ้ดะเว้ยลงว่าอสาอู้ดิสัวลงว่าลำเบ้เว้ยมาบ้ามากกูไม่จำอู้บ่เนาะพี่ตะปัดลำนี่สัวตะเก็ดอคายมาดิตะเก็ดปะสั่นยาได้ตัดดิสัวเปียติได้มะล่ะคอนกรีตลำนี่จิเว้ยอกลงอ่ะไอ้โหลမျိုးนี่ไอ้โหลนี่ท่าရှိတဲ့ตัดจี้ကိုဝင်จိတ်ပြစ်တာบ่เนาะจိတ်တာတော့มาไอ้ตัดကตะเนียเด้ရှိတာไอ้ตัดตะแท้ไม่รู้မင်းနမှာတခြားတက်တွေလည်းရှိရသားနဲ့အဲ့တက်တွေအကုန်လုံးကဝင်ကြိတ်ပြစ်တာပေါ့နော်အဲဒါဖြင့်ကျွန်တော်ဒါယူရသွားမယ်တင်ငန်းကြီးတော့သွားမယ်အဲ့မှာဖို့မိုက်တယ်အဲအမကြီးအမကြီးလုံးဝဘာမှကိုမကြံတော့ဘာမှကိုမကြံတော့အဲ့လောက်အနေထားကြီးအထိရောက်အောင်လုံနိုင်ဖို့ဆိုတာဒါလွယ်ကူတဲ့အရာမဟုတ်ဘူးယာတကယ်ပြောရရင်အဖွဲ့တွေဒီလောက်ကျဲတဲ့မြေအေရီးယာကြီးပေါ့နော်တိုက်ပွဲအေရီးယာကြီးအတော်တွင်းမှာကျွန်တော်အဖွဲ့တွေတကယ်ကိုဒီလိုအခြေအနေမျိုးတွေရောက်အောင်လုံးဝခွေပြေဝက်ပြေဟိုကောင်တွေပြေးထွက်သွားရလောက်အောင်ဒီကိုတိုက်ခိုက်နိုင်တယ်ဆိုတာကတော်တော်ကိုကျွန်တော်အဖွဲ့တွေရဲ့တတိပြတိဆွမ်းဆောင်ရေးအများကြီးဓာရီနဲ့သက်ဆိုင်တာပေါ့နော်တကူချက်ကင်းနဲ့တို့လို့နဲ့တာမဟုတ်ကြုံကြုံဒါအေရီးယာကြီးဆိုကျဲအဲ့ဒါဒါကတော့ဒါကျွန်တော်355 355ပေါ့နော်355ကိုဝင်သွားပါပြီဆိုနေကလုံးဝအပျက်စီးတွေကတော့မြင်တဲ့အတိုင်းပဲကျွန်တော်ကအဓိကပြချင်တာအဲ့လိုမျိုးဒီတကယ်ဟိုအခိုင်မာနေရာကြီးဂူကြီးလိုင်ဂူကြီးပေါ့နော်အဲ့လိုမျိုးပုံအောင်ဖို့နေရာကြီးရှိတယ်အခိုင်မာလှုပ်ထားတဲ့ဟာတွေရှိရတော့မှပဲကျောင်းအဖွဲ့တွေကဝင်ပြင်းနိုင်ခဲ့တယ်ပေါ့နော်အဲ့လိုပဲအခုနောက်ဗီဒီယိုကြရင်လည်းထပ်ပြောပြပေးမယ်ပေါ့နော်အဲ့ဒါကတော့တင်ငန်းကြီးတော့အရန်ကိုနာမည်ကြီးပါတယ်ဆိုရယ် viewer ကြီးပေါ့နော်အဲ့ viewer ကြီးကိုဝင်ပြီးတော့ပြင်းတဲ့ဟာကိုဒါကျွန်တော်တို့ပြန်ပြီးသိရတဲ့ဟာတွေရောအဲ့ပြီးကျွန်တော်ရောက်သွားတဲ့အချိန်မှာအဲတွေ့ရတဲ့မြင်ကွင်းတွေပေါ့နော်တကယ်ကိုအောချလောက်စရာကောင်းအောင်ပေါ့နော်ကျွန်တော်တို့ဖွဲ့တွေရဲ့ဆန်းစပ်တမန်လှုပ်ထားနိုင်တဲ့ဟာတွေကိုလည်းနောက်ဗီဒီယိုမှာပေါ့နော်အဲသင်ရင်းညီနောက်ဗီဒီယိုမှာထပ်ပြီးတော့ဆုံပါမယ်ဗျာ
ဒီအခုကြည့်ရတယ်ကျင်းနေလိမ့်မယ်လို့ထင်ပါတယ်မတန်လေးတစ်ခုဖြစ်ဖို့အတွက်ကိုကြည့်ရတာဖြစ်တဲ့အတွက်ကြီးစုပေးကြလို့အားလုံးပဲကျေးဇူးတင်ပါတယ်ဗျ